ပရိသတ်ကြီးအားလုံးပဲမင်္ဂလာပါဒီနေ့မနက်မှာတင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းတွေကိုကြီးညာပါတော့မယ်စစ်ကောင်စီရဲ့တပ်ဖြတ်ခြင်းကိုခံခဲ့ရတဲ့ဆရာတော်ကြီးတွေရဲ့တွေးကြွေးကိုဆက်တဲ့အနေနဲ့နေပြည်တော်ကနေရာတော်များကိုတာဝေတုံးနဲ့ထုခဲ့တယ်ဆိုတဲ့သတင်းနဲ့အတူတခြားအရေးကြီးသတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးအနေနဲ့နေပြည်တော်ပြည်မနာလက်ဖက်တောင်ရွာတာဝါတိုင်ဆောက်စစ်စခန်းကိုတိုက်ခိုက်ရာတွင်တနက်တန်ကြားသည့်နှင့်အရာရှိနှင့်စစ်သား20နှင့်ဦးလုံးထွက်ပြေးသည့်ဖြင့်အလွယ်တကူသိမ်းနိုင်ခဲ့စစ်မတိုက်ဘဲထွက်ပြေးဒီစခန်းမှာစစ်ဘုအရာရှိကိုစစ်ကောင်စီကဖမ်းဆီးနေပြည်တော်ကောင်စီနယ်မြေပြင်မနာမြို့နယ်ပြည်တော်ကိုကြေးရွာအုပ်စုလက်ဖက်တောင်ကြေးရွာအထိုင်ချတပ်ဆွဲထားသောအကြမ်းဖက်စစ်ကောင်စီတပ်စခန်းကိုဝင်ရောက်တိုက်ခိုက်သိမ်းပိုက်ခဲ့ရာတွင်တနက်တန်ကြားသည့်နေ့အင်အား22ဦးရှိသောစစ်ကောင်စီတပ်ဖွဲ့ဝင်အားလုံးထွက်ပြေးကြသဖြင့်စစ်သားတေဆုံးမှုမရှိဘဲစခန်းကိုသိမ်းပိုက်နိုင်ခဲ့ကြောင်းကြားတန်လုံးစစ်ကြောင်းတန်တော်မြောက်ပိုင်းအထုဒေသတပ်ဖွဲ့မှတာဝန်ရှိသူကရန်ကုန်ခေတ္တသတင်းဌာနထံသို့ပြောနနပိုင်းပြင်မနာမြို့နယ်လက်ဖက်တောင်ကြေးရွာတာဝါတိုင်၌တက်ဆွဲထားသောအကြမ်းဖက်စစ်ကောင်စီတပ်စခန်းကိုကြားတန်လုံးစစ်ကြောင်းတန်တော်မြောက်ပိုင်းအထူးတပ်ဖွဲ့နှင့် PDF တပ်ဖွဲ့တို့ပူးပေါင်းပြီးတွားရောက်တိုက်ခိုက်သိမ်းပိုက်ခဲ့ကြောင်းရင်းစခန်းမှခဲယမ်းအမြောက်များနှင့်စစ်အုံအဆောင်ပစ္စည်းများတင်စေရရှိခဲ့ကြောင်းတနက်ပေါက်တန်ကြားသည့်နှင့်စခန်းရှိစစ်အင်အား22ဦးလုံးထွက်ပြေးကြသဖြင့်အလွယ်တကူစခန်းသိမ်းနိုင်ခဲ့ကြောင်းစစ်မတိုက်ဖဲထွက်ပြေးသည့်စခန်းမှအရာရှိဘိုးကိုစစ်ကောင်စီကပြန်လည်ဖမ်းဆီးထားကြောင်းသိရှိရနေပြည်တော်ကောင်စီနယ်မြေမှာစခန်းသိမ်းတိုက်ပွဲပေမဲ့စစ်သားတေဆုံးမှုမရှိခဲ့ပါဘူးဒဏ်ရာရတာလောက်တော့ရှိလောက်မဲ့တနက်ပေါက်ပေါက်ချင်းအကုန်ထွက်ပြေးကုန်ပါတယ်ထွက်ပြေးသွားတဲ့ပုအဖမ်းခံရတယ်ကြားပါတယ်စခန်းမှာအင်အားက22ဦးရှိတာသွားတိုက်တော့အကုန်ထွက်ပြေးတာဟုကြားတန်လုံးစစ်ကြောင်းတန်တော်မြောက်ပိုင်းအထူးဒေသတပ်ဖွဲ့မှတာဝန်ရှိသူကရန်ကုန်ခေတ္တသတင်းဌာနထံသို့ပြောနေပြည်တော်လေတပ်အတိုက်ခံရပြီးအုပ်ချုပ်ရေးမှူးများနဲ့ဒေသခံများဖမ်းစစ်ကောင်စီရုံးဆိုင်ရာနေပြည်တော်ရှိအေလာလေတက်စခန်းရှော့တိုက်တုံးဖြင့်တိုက်ခိုက်ခံရပြီးနောက်ထိုလေစိတ်အနီးရှိကြေးရွာနှစ်ရွာမှအုပ်ချုပ်ရေးမှူးများအပါအဝင်ဒေသခံ9ဦးကိုစစ်တပ်ကဖမ်းဆီးထားသည့်စစ်ကောင်စီရုံးဆိုင်ရာနေပြည်တော်ရှိလေတက်စခန်းရှော့တိုက်တုံးဖြင့်တိုက်ခိုက်ခံရပြီးနောက်ထိုလေစိတ်အနီးရှိကြေးရွာနှစ်ရွာမှအုပ်ချုပ်ရေးမှူးများအပါအဝင်ဒေသခံ9ဦးကိုစစ်တပ်ကဖမ်းဆီးထားသည်ဟုစုံစမ်းသိရှိရလေဝေးမြို့နယ်အီလာလီတက်စခန်းအေပီ7ရက်နေ့တွင်တိုက်ခိုက်ခံရပြီးနောက်ထိုနေ့တွင်ပင်အီလာမြို့ရှမ်းရွာအုပ်ချုပ်ရေးမှူးကိုမြအူဝကြီးရိုးရွာအုပ်ချုပ်ရေးမှူးမောင်ပူးနှင့်ရှော့တိုက်တုံးဒုံးအခွန်များတွေ့ရှိရာလေကွင်းဤပိုင်ရှင်ဖြစ်သူဦးတောင်းစိန်အပါအဝင်ဒေသခံတို့ကိုဖမ်းသွားခြင်းဖြစ်သည်ဟုဖမ်းဆီးမှုဖြစ်စဉ်ကိုသိရှိသည့်ဒေသခံတဦးကအပြစ်ခံရတဲ့နေ့နနက်10တနာရီလောက်ပဲဖမ်းသွားတာစစ်ကားတွေအများကြီးနဲ့လေကွက်ထဲမှာရှော့တိုက်တုံး3ခုနဲ့အခွန်4ခုတွေ့တယ်ပြောတယ်အဲ့ဒါနဲ့အကွက်ပိုင်ရှင်ရဲ့အနာကထမ်းရည်ဆိုင်ပိုင်ရှင်တွေကိုတခါတည်းဖမ်းသွားတာအုပ်ချုပ်ရေးမှူးကတော့အတုံးမကျလို့ဆိုတဲ့သဘောနဲ့ဖမ်းသွားတာဟုသူကဖမ်းဆီးခံရသည့်ထမ်းရည်ဆိုင်ပိုင်ရှင်များသည့်အညာဒေသမှလာရောက်ထမ်းတက်လုက္ကင်စားတောက်ကြသူများဖြစ်ကြောင်းဒေသခံတို့ကဆိုသည့်ရှော့တိုက်တုံးများတွေ့ရှိခဲ့သည့်လေကွင်းသည့်ရှမ်းရွာနှင့်ဘွက်ကြီးရိုးရွာတို့နှင့်အလံဝေးသည့်ရွာသူတန်အနီးတွင်ရှိပြီးလူသွားလာမှုနည်းသည့်နေရာတစ်ခုလည်းနနက်၄နာရီခန့်တွင် Mountain Knights Defense Force MKF အဖွဲ့ကအီလာလီတက်ကိုတရား9မမရှော့တိုက်တုံး9လုံးဖြင့်တိုက်ခိုက်ခဲ့ပြီးလီတက်အရာရှိ9ဦးသေဆုံးခဲ့ပြီးထိခိုက်ဒဏ်ရာများရရှိသည်ဟုထုတ်ပြန်ထားသည့်ထိခိုက်ဒေဆုံးမှုနှင့်ပတ်သက်၍မြန်မာနောက်ကတိကျအတည်ပြုနိုင်ခြင်းထိုတိုက်ခိုက်မှုသည်လေစိတ်အတွင်းသို့ကျရောက်ခြင်းမရှိဘဲလေစိတ်နားသို့သာကျရောက်ပေါက်ကွဲသည့်မပေါက်ကွဲသေးသည့်ရှော့တိုက်တုံးများလည်းတွေ့ရသည်ဟုစစ်ကောင်စီပြောခွင့်ရကမြန်မာပိုင်းသတင်းဌာနကိုဖြေကြားလူမရှိတဲ့နေရာတိတ်တဆိတ်ဝင်လာပြီးတော့မှဒါကိုအဝေးကနေရန်တမ်းပစ်ခတ်သွားတာမျိုးပဲဖြစ်တယ်ဟုသူကတိုက်ခိုက်မှုပေါ်ဆောင်ခဲ့သည့် Mountain Knights Defense Force MKF အဖွဲ့ကိုဒေသခံများဖမ်းဆီးခံရခြင်းနဲ့ပတ်သက်၍မေးမြန်းရန်စ조사တော်လဲအဆက်အသွယ်မရရှော့တိုက်တုံးတွေ့ရှိ၍ဖမ်းဆီးခံထားရသူများသည်ဒေသခံစစ်စစ်များဖြစ်သည်ဟုလဲလင်းကားအထက်ကတရားခံမမိဘူးလားဆိုပြီးခုဖမ်းသွားတဲ့သူတွေကိုအစားထိုးဖြစ်မှာစိုးရိမ်နေတာသူတို့ကနိုင်ငံရေးလဲဘာမှမသိဘူးပတ်လဲမပတ်သက်ဘူးခုထိပြန်မလွတ်တော့စစ်ကြောရေးမှာနှိပ်စက်ခံပြီးတေးပီလာပြောနေတော့မိသားစုတွေလဲစိတ်အယမ်းပူနေကြတာဟုမြင်းကပြောသည့်လေတက်ဌာနချုပ်နဲ့အာနာသိန်းစစ်ခေါင်းဆောင်ဤနေအိမ်ကိုအသေးခံဒရုန်း35ဆင်းဖြင့်တိုက်ခိုက်ခဲ့ပြီး29ဆင်းမှာပြစ်မှတ်များသို့ရောက်ရှိခဲ့သည်ဟုအမျိုးသားညီညွတ်ရေးအစိုးရနာကကြေညာစစ်ဘိုလ်ချုပ်အများပြမွေးထုတ်ရာပြင်ဦးလွင်မြို့ရှိဒစစစ်တပ်ကတူကိုပြည်သူ့ကာကွယ်ရေးအဖွဲ့ပကဖာကရှော့တိုက်တုံး၅လုံးဖြင့်ပစ်ခတ်တိုက်ခိုက်ခဲ့သည့်တဲ့မတရားမျိုးနယ်ရှိစစ်တပ်တပ်ဆွဲထားသောနေရာနှင့်ဖာကားဖြင့်လိုက်ပါလာသောစစ်သားများမန္တလေးတိုင်းမတရားမျိုးနယ်ရှိအကြမ်းဖက်စစ်တပ်တပ်ဆွဲထားသောနေရာနှင့်ဖာကားဖြင့်လိုက်ပါလာသောစစ်သားများကိုတိုက်ခိုက်ခဲ့ကြောင်းမတရားမျိုးနယ်ပြည်သူ့ကာကွယ်ရေးအဖွဲ့ထံမှသိ
ဆိုလာဆယ်နှစ်ရည်နေတွင်မတရားမျိုးမှထွက်လာသောဖာကား၅စီးဖြင့်လိုက်ပါလာသောအင်အားတဝဝခန့်ပါအကျန်းဖက်စစ်ကောင်စီတပ်သားများကိုရှင်လာကြီးရွာအနီးတွင်ပြင်ဦးလွင်ခရိုင်အမှတ်တရရင်ပြင်ဦးလွင်ခရိုင်ပကပမတရားမျိုးနှင့်ပကပတိုင်နှင့်ပကပနှင့်တိုင်နှင့်၆ပကပကူပေါင်းဖွဲ့များကလက်နက်ကြီးလက်နက်ငယ်များဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ရာစစ်တပ်မှအထိနာခဲ့ကြောင်း ထို့ပြင်ရင်းနေတွင်မတရားမျိုးနယ်ကြောက်တရာကြီးရွာဖုန်ကြီးကျောင်းတွင်တပ်ဆွဲထားသောအင်အား၃၅ဦးခန့်ရှိအကျန်းဖက်စစ်ကောင်စီတပ်သားများကိုမတရားမျိုးနယ်ပကပ္ဖကပစ်ခတ်တိုက်ခိုက်ခဲ့ကြောင်းသိရှိ။အလားတူဆွန်လာဆယ်နှစ်ရည်နေတွင်မတရားမျိုးနယ်ရေနံသာကြီးရွာရဲစခန်းကိုမတရားမျိုးနယ်ပကပ္ဖဒရုန်းတပ်ဖွဲ့က Flight Wings Drone ဖြင့်ဒရုန်းပုံသီး၆လုံးချကြဲချတိုက်ခိုက်ခဲ့ကြောင်းသိရသည့်နွားထိုးကြီးမျိုးနယ်နဘူတော်အလယ်ရွာမှရွာသား၃ဦးကိုစစ်တပ်ကမိ မန္တလေးတိုင်းနွားထိုးကြီးမြို့နယ်နဘူတော်အလယ်ရွာမှရွာသား၃ဦးကိုအကျန်းဖက်စစ်တပ်ကမိရှုတပ်ဖြတ်ခဲ့ကြောင်းဒေသပြည်သူများကရန်ကုန်ခေတ်မီဒီယာသို့ပြောဆွန်လာ၂၀တရက်နေ့တွင်နွားထိုးကြီးမြို့နယ်နဘူတော်အလယ်ရွာကိုအကျန်းဖက်စစ်တပ်ကဝင်ရောက်စီးနင်းပြီးကြေးရွာတွင်ရှိပြည်သူပိုင်နေအိမ်များကိုမိရှုဖျက်ဆီးပြီးနောက်ကြေးရွာနေပြည်သူ၃ဦးကိုမိရှုတပ်ဖြတ်ခဲ့ကြောင်း အကျန်းဖက်စစ်တပ်မီရှိုးတပ်ဖြတ်ခဲ့သောနဘူတော်အလယ်ရွာသား၃ဦးမှကိုစောအောင်ကိုအောင်နိုင်ဦးနှင့်ကိုစိုးဘူးတို့ဖြစ်ကြောင်းသိရှိ။စစ်ခွေးတွေမီရှိုးတပ်ဖြတ်သွားတာကိုစောအောင်ကိုအောင်နိုင်ဦးနှင့်ကိုစိုးဘူးတို့၃ဦးကိုတတ်သွားတာစစ်ခွေးတွေခုရွာတွေကိုစက်တိုက်မီရှိုးနေတယ်ဟုဒေသပြည်သူတဦးကပြောဆိုသည့်မဲဆောက်ကပိုင်ရှင်မဲ့အလောင်းရဲတရက်ခံကိုဝင်ပတ်ထောင်းရင်ကတက်ဆိုင်
ကြောင့်တည်ဆုံခဲ့ရတဲ့မြန်မာမျိုးသမီးရဲ့အမှုမှာတရားခံဖြစ်သူကိုဖမ်းဆီးထိန်သိမ်းထားတဲ့လင်းဘတ်ထောင်ရုံစစ်ကြောင်းကတပ်ဆိုင်ရာတာဝန်ရှိအဖွဲ့အစည်းထံအနက်မှစူးစမ်းဆောင်ရွက်နေတယ်လို့ဇွန်လ22ရက်နေ့မှာသတင်းထုတ်ပြန်ဒီဖြစ်စဉ်မှာလွန်ခဲ့တဲ့နှစ်လကျော်လောက်ကအသက်26နှစ်အရွယ်မထက်ထက်စော်ဟာမြန်မာနိုင်ငံကနေမဲဆောက်ကိုလာပြီးသူ့ရဲ့အမျိုးသားဖြစ်သူဝလာကိုလာရောက်တွေ့ဆုံချိန်မှာအမျိုးသားဖြစ်သူကမထက်ထက်စော်ကိုအိမ်တွင်းအကြမ်းဖက်မှုလုပ်ဆောင်ခဲ့တာဖြစ်မျက်နာကိုလက်သီးနဲ့အချက်ပေါင်းများစွာအထိုးခံရတဲ့မထက်ထက်စော်ကိုစေကူတဖို့မဲဆောက်မြို့မယ်တော်စေကံမဲဆောက်စေယုံကြီးအဲ့ဒီကနေတဆင့်တပ်စေယုံစီကိုပို့ဆောင်ခဲ့ပေမဲ့ဧပြီလ6ရက်နေ့တပ်စေယုံမှာတေဆုံသွားခဲ့တာကြောင့်တေဆုံလောင်းကိုမဲဆောက်စေယုံကြီးကိုပြန်လည်တည်ဆောင်လာခဲ့တယ်လို့သိတရခန်ကသူ့အသည့်အမတယောက်ကိုအကူအညီတောင်းပြီးမထက်ထက်စော်ကိုစေယုံပို့ခိုင်းတာအဲ့ဒီအမကလည်းပုံမှန် accident ဖြစ်တယ်ပဲထင်ပြီးဆေးရုံသွားတင်ပေးတာမဲတော်ဆေးခန်းကနေမဲဆောက်ဆေးရုံအဲ့ကနေတက်ဆေးရုံကိုပို့တယ်ပေါ့နော်တက်ဆေးရုံရောက်တော့ operation အသေးစားလုပ်လိုက်သေးတယ်ကုလိုက်သေးတယ်ပေါ့နော်ကုလိုက်ပြီးတော့မှသတိပြန်မလဲတော့ပဲနောက်တရက်မှဆုံးသွားတာပါလို့အမှုမှန်ပေါ်ပေါက်ရေးကိုဆောင်ရွက်နေတဲ့ sisters the sisters အဖွဲ့ကမထိတ်ထားကမောင်းကိုပြောလက်ရှိမှာတော့မထက်ထက်စော်ရဲ့အလောင်းကိုပိုင်ရှင်မဲ့အလောင်းဖြစ်မဲဆောက်ဆေးရုံကြီးမှာအေးခဲထားကထိုင်းရဲတွေကတော့